အဲ့ဒါမှလည်းတော့ဆိုရင်ဒီမှာလေးရှောင်းလမ်းမဲ့ကျွန်တော်ကရှောင်းလမ်းပါရတော့ခလုံးမတိုက်ဘူးအင်တဂရေးရှင်းတွေမကြည့်ခိုင်ဘူးတကားချက်ရည်တက်ဆိုရင်အခြေပေးတော့လည်းအမြင့်စေပြီးရတယ်ဟုတ်ကဲ့ကရှောင်းလမ်းပါရတော့ကျွန်တော်ခက်ခဲမှုရှိပါဒါမှ technology ပါမိမယ်နောက်ခုရှိတဲ့သူကဖြတ်ဝတ်တာအရင်စစ်ပြီးတယ်ဖြုတ်ပြီးတော့ရေးဖြည့်လို့ရတယ်ဆန်းရှင်းလို့ရတယ်ပြီးရင်ပြန်တက်တဲ့ခါလည်းအရင်နဲ့ပြန်ကြည့်